ဘဝမှ အရေးပါသည့် ကိုခြင်း တရား နှစ်ပါး တရားဒေသနာတော် ဘဝရလာတဲ့ အခါမှာ အရေးပါတဲ့ တရားကိုလိုက်နာခြင်းသုံးမိဖို့ အရေးမပါတဲ့အရာတွေနဲ့သာအချိန်ကုန်ပြီးမနေမိဖို့တတိထားကြရမှာဖြစ်တယ်ပေါ့လူတိုင်းလူတိုင်းဟာဘဝရလာတိုင်းအကျိုးအမြတ်ရှိသွားကြတာမဟုတ်ဘဲနဲ့ဘဝကိုအကြောင်းပြုပြီးတော့အဆိုးနဲ့ကြုံတွေ့သွားကြတဲ့ပုဂ္ဂိုလ်တွေလည်းမြောင်များစွာရှိတယ်ဘဝကိုအကြောင်းပြုပြီးတော့ကောင်းကျိုးချမ်းသာတွေရသွားတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်အဲ့ဒီထဲမှာ မိမိကိုယ်ကိုမိမိဆန်းစစ်လေ့လာပြီးရလာတဲ့ဘဝမှာအဆိုးတွေနဲ့ဒုက္ခရောက်သွားတဲ့ဘဝမျိုးမရဖို့မိမိကိုယ်တိုင်လုပ်ကြရမယ်။ကောင်းကျိုးချမ်းသာတွေမရဘဲနဲ့ဘဝတစ်ခုဆုံးသက်သွားမယ်ဆိုလို့ရှိရင်ဆုံးရှုံးနစ်နာမှုကအမှန်တမ်းချီးမားတယ်။ ဘဝရတဲ့အခါမှာရှောင်ရံနဲ့ဆောင်ရံဆိုတာအများအားနှစ်ခုတွန်တွဲပြီးတော့တာနေတာဖြစ်တယ်။မလုံရမှာနဲ့လုံရမှာမလုံရမှာကိုရှောင်မှုနဲ့လုံရမှာလုပ်ဖို့မလုံရမှာကိုမြတ်စွာဘုရားကအကုသိုလ်လို့ဟောကြားတာပဲဖြစ်တယ်။လုံရမှာကြတော့ကုသိုလ်လို့ဟောကြားတာဖြစ်တယ်။ ကုသိုလ်အကုသိုလ်လို့ကြားလိုက်တာနဲ့ဘာသာတရားလို့လည်းစိတ်ထဲမှာအောင်းမိမသွားနိုင်ဘူး။ဒါကတဘာဝတရားလို့ဆိုလို့ရပေါ့နော်။ကိုစားတဲ့အစားအစာဒီပင်နဲ့မစားရမယ့်ဟာနဲ့စားရမှာနှစ်ခုရှိတာပဲလေ။နေစဉ်ဘဝမှာကိုခန္ဓာနဲ့မသင့်လျော်တဲ့အစားအစာဟာမစားရမယ့်အစားအစာ။ ဈာမရေးအတွက်အစဉ်ပြေမဲ့အစားအစာမျိုးကိုစားရမယ်ဟာမစားရမဲ့ဟာနဲ့စားရမဲ့ဟာဒီနှစ်ခုခွဲခြားမသိပဲနဲ့မစားရမဲ့အစာကိုစားတယ်စားရမဲ့အစာကိုမစားပဲနေတယ်ဆိုလို့ရှိရင်ကောင်းကျိုးချမ်းသာရနိုင်မှာမဟုတ်ဘူးဒါလက်တွေ့ပဲเนาะကောင်းကျိုးချမ်းသာမရနိုင်ဘူးဆိုးကျိုးတွေလည်းပဲရင်ဆိုင်ရမှာပဲထို့တူပဲ စိတ်ထဲကမတွေးတင်တာနဲ့တွေးတင်တာနှစ်ခုရှိတယ်။အရာခတ်သိဟာခွဲခြားစိတ်ပြတ်တတ်ဖို့လိုတယ်။ချုံကိုပြောလိုက်တဲ့အခါကျတော့မလုံးတင်တာနဲ့လုံးတင်တာလို့ပြောရတာ။အဲ့ဒါကိုထပ်ခွဲပြောမယ်ဆိုရင်မလုံးတင်တာနဲ့လုံးတင်တာဆိုတဲ့အထက်မှာမတွေးတင်တာနဲ့တွေးတင်တာမပြောတင်တာနဲ့ပြောတင်တာမလုံးတင်တာနဲ့လုံးတင်တာလို့ လူတွေနဲ့ပတ်သက်လာတဲ့ဒီ action လို့ခေါ်တဲ့လူတွေရဲ့လှုပ်ဆောင်မှုနဲ့ပတ်သက်လာတဲ့အခါကာယကံဝစီကံမနောကံဆိုတာရှိတယ်လေ။ဒါစားလို့ပြောလို့သာကာယကံဝစီကံမနောကံပြောတာ။မနောကံဆိုတာတွေးတာကြံတာကိုပြောတာ။ဝစီကံဆိုတာနှုတ်ကထုတ်ပြောတာ။ကာယကံဆိုတာကိုယ်ထိလက်ရောက်လှုပ်တာ။အဲ့ဒီသုံးမျိုးကလွဲလို့ဘာမှမရှိဘူး။ ဘဝမှာအဲ့ဒီမှာကိုတိဖို့ရပါတော့ဆိုမတွေးတင်တာဘာလဲတွေးတင်တာကဘာလဲမပြောတင်တာကဘာလဲပြောတင်တာကဘာလဲမလုံးတင်တာကဘယ်ရလဲလုံးတင်တာကဘယ်ရလဲလို့ဆိုမိမိကိုယ်ကိုယ်တိုင်ခွဲခြားစိတ်ဖြာပြီးသိနိုင်စွာမရှိဘူးဆိုလို့ရှိရင်မိမိရဲ့ပတ်ဝန်းကျင်မှာ ဆိုပါစို့တသိနားလဲတဲ့ပုဂ္ဂိုလ်တွေရှိတယ်ငယ်ရွယ်လို့မသိဘူးဆိုရင်အမေရှိတယ်ဖေရှိတယ်ညီကောင်မောင်နှမတွေရှိတယ်ပညာရှိတွေရှိတယ်ရဟန်းတန်ခါတွေရှိတယ်လောတင်နာနဲ့မလောတင်နာမကွဲပြားဘူးမခွဲခြားတတ်ဘူးဆိုလို့ရှိရင်လဲဒါခွဲခြားအောင်လူလောကကြီးဟာရင်ကျေးတဲ့လူအတိုင်းဝိုင်းမှာဒီ ခွဲပြားချမ်းသာချက်တွေရှိပြီးသားပဲဖြစ်တယ်။မလုံးတင်တာလို့ရင်ကဲရကြတယ်မပြောတင်တာပြောရင်ကဲရကြတယ်။
But do it in a re, do it be up. Do it a jar or do with you, but no. But do it in a do it a jar or do with you. Dodo, do it a top of your vision, do it. Good delay on lobby, and do it. Evisanga, my beoven, and lenny ye be up your rally. A beoven, Lusso, my pet. Tiganik him out. Do the yes, say to my sheet, yarigo. Sane ye beora, she the loo. Facebook tema ye da di le si la re po, no? Kubyore zagari a puche la re. Sirunga ro, kubyore zagari a pyapyo ta re po. Kunama natao ne du. Dinga se ula pa jame. Kanikhi da Facebook tema depyo la e no. Nanga lai lo de lu re ro, komen lo de lu re ro. Pye, shen lo de lu re ro ne so. သိမ့်ချီပြီးတော့တမိနစ်တစ်စက္ကန့်အတွင်းမှာသိမ့်ချီဖြစ်သွားတယ်အဲ့တော့ကိုပြောဆိုမှုကထိရောက်တယ်ထိရောက်တယ်ဆိုတော့တစ်ဖက်သားအကျိုးတက်ရောက်မှုတွေရှိသွားတယ်မမမကံပြောလိုက်ပြီဆိုလို့ရှိရင်မမမကံစကားတွေကထိရောက်သွားတယ်မမကံကပြောလိုက်ပြီဆိုလို့လေသူသားတွေမှာအကျိုးရှိသွားကြတယ်အဲ့ဒါကြောင့်မို့လို့ကိုယ့်ရဲ့နေစဉ်ဘဝမှာ အနလိုက်လုပ်တဲ့ခေါ်တာခွဲခြားစိတ်ဖြတ်ထားရမယ်ဝေဖန်ခွဲခြားတဲ့ရတွေးတဲ့နဲ့အရာလားမတွေးတဲ့နဲ့အရာလားတွေးတဲ့နဲ့အရာကဘာလဲမတွေးတဲ့နဲ့အရာကဘာလဲပြောတဲ့နဲ့အရာလားမပြောတဲ့နဲ့အရာလားပြောတဲ့နာကဘာလဲမပြောတဲ့နာကဘာလဲ လုံးတဲ့နဲ့အရာလားမလုံးတဲ့နဲ့အရာလားမလုံးတဲ့နဲ့အရာကဘာလဲလုံးတဲ့နာဘာလဲလို့ဆိုတာဘာကြောင့်ဒီလိုတွေးရတယ်လဲလို့ဆိုရင်မပြောတဲ့နာမတွေးတဲ့နာကိုတွေးမိပြီမလုံးတဲ့မပြောတဲ့နာကိုပြောမိပြီမလုံးတဲ့နာကိုလုံးမိပြီဆိုရင်ဒီတိုင်းနဲ့နေမှာမဟုတ်ဘူးပြဿနာနောက်ကလိုက်လာတာပြဿနာနောက်ကလိုက်လာတာပြဿနာဆိုတာဒုက္ခပေးမဲ့အရာပဲ เนาะก็ลุ้นเลยแต่ลุกตะคู่ด้วยนอกก็ทุกข์ไปแม้หาตันลั่นนี้ไล่เนี่ยพยายามไปพี่ๆไอ้อะไรမျိုးป่ะปฏิณาเนี่ยไล่ได้หมดก้าวอยู่ชันน่ะเลยเว้ยไอ้หลูไปไล่เด้สรุปตริฐาบ่ป่ะก้าวน่ะแล้วไล่เด้ไม่ก้าวน่ะแล้วไล่เด้เมษวะพญาก็พญาฮ้อได้เตียรี่ก็เมษวะพญาก็ธรรมปรมาฮ้อท่าเลยพญาฮ้อได้เตียรี่ก็ လူသားတွေရဲ့ဘဝနဲ့အံဝင်ခွင့်ချခေါ်ထားတာဖြစ်လို့သုံးမရတဲ့ဘာသာတရားလည်းမဟုတ်ဘူးသုံးမရတဲ့အဆုံးမတရားလည်းမဟုတ်ဘူးနေ့စဉ်ဘဝမှာတန်ဖိုးရှိတဲ့အဆုံးမတရားတွေဖြစ်လို့လိုင်းနာကျင့်သုံးမယ်ဆိုရင်လိုင်းနာကျင့်သုံးတော့အကျိုးသက်ရောက်တယ်။ဘာနဲ့တူတော့ဆိုရင်မြတ်စွာဘုရားတရားတော်တွေဟာ ဆေးဝါးနဲ့လာတဲ့တူတယ်ဆေးဆိုတဲ့နေရာမှာအင်အားကိုဖြစ်စေတတ်တဲ့ဆေးရှိတယ်ယောဂါကိုပျောက်စေတတ်တဲ့ဆေးရှိတယ်ယောဂါကိုပျောက်စေတတ်တဲ့ဆေးကလည်းယောဂါကိုပျောက်ခင်းစေတတ်တယ်အင်အားဖြစ်စေတတ်တဲ့ဆေးကလည်းဒီဆေးတောင်ရင်အင်အားတွေဖြစ်လာတယ်မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေဟာဒီတိုင်းပါပဲ စေတီတောင်းတဲ့ပုဂ္ဂိုလ်အတွက်အကျိုးသက်ရောက်တယ်လို့မြတ်စွာဘုရားတရားတော်တွေကလည်းလိုင်းနာကျင့်သုံးတဲ့ပုဂ္ဂိုလ်အတွက်မှာအကျိုးသက်ရောက်မှုဖြစ်တယ်။မလိုင်းနာဘူးဆိုရင်ကတော့အကျိုးသက်ရောက်မှုမရှိဘူး။ဆေးကလည်းမတောင့်ရင်ကိစ္စမရှိဘူး။ပြင်းတဲ့ထဲခေါင်းရင်ထားကိစ္စမရှိဘူး။နော်။အားစိလေးဖိုက်ရုံနဲ့တော့အားမရှိဘူးပေါ့နော်။ဒီဆေးလေးတောင်းလို့ဘာဖြစ်တယ်ဆိုတာမတောင့်ဘဲန
ကိုယ်ရည်လျောက်လုံးမှအကျိုးတရားမှုရှိတယ်အဲ့ဒါကိုမြတ်စွာဘုရားကပฏิပဒါလို့ခေါ်တယ်လက်တွေ့ကျင့်သုံးတာကိုပฏิပဒါလက်တွေ့အသုံးချရဆေးရလည်းပဲလက်တွေ့သုံးတဲ့အခါမှာအကျိုးတရားမှုဖြစ်ပေါ်စေသလိုပဲမြတ်စွာဘုရားဆုံးမတရားတော်ကိုလက်တွေ့ကျင့်သုံးလိုက်တာအဲ့တော့အဆုံးမဆိုတာကိုနှစ်ခုခွဲလိုက်တဲ့အခါမှာ
ဘာလို့ဆုံးမတာတော့လို့သိချင်နေဆိုရင်မလုံရမှာနဲ့လုံရမှာဒီနှစ်ခုပဲရှိတယ်ဘုရားရဲ့အဆုံးမအကျဉ်းချုပ်ပြောပါဆိုရင်မလုံရမှာနဲ့လုံရမှာမလုံတင်တာနဲ့လုံတင်တာဒီနှစ်ခုပဲချဟောတယ်ဒါဖြင့်မလုံတင်ဘူးဆိုတာဘုရားမကြိုက်လို့လားသူမကြိုက်လို့လားဒီလိုအဓိပ္ပာယ်မရဘူးမြတ်စွာဘုရားဟောတယ်မလုံတင်ဘူးဆိုတာဘာကြောင့်မလုံတင်တယ်လဲ အပြစ်ရှိပြီးဆိုးကျိုးကိုဖြစ်စေတာလို့မလုပ်တဲ့။စပါတို့ဒီအစာမစားတဲ့မှုဆိုတာဘာလို့မစားတဲ့တာလို့မေး။ဒီအစာစားရင်ဝန်လျှောမယ်ဘိုင်းနာမယ်။လျှောတာတိုးမယ်စီကျိုရှင်းစီကျိုတက်မယ်။အော်ဒီသွေးလို့ရှိတဲ့လူကသွေးတိုးပရက်ရှာတက်မယ်။ဆိုတော့အဲ့ဒါမျိုးကိုမစားတဲ့မှုလို့ဆိုလိုတာ။မလုပ်တဲ့မှုဆိုတာ။ ရသော်ဘုရားဟောတယ်မလုံတင်ဘူးဆိုတာလည်းလုံပြီဆိုရင်ဆိုးကျိုးတွေပြဿနာတွေနောက်ကလာမယ်လို့ဆိုလိုတယ်လုံကြည့်မယ်ဆိုရင်တကယ်လာမှာပဲလေဆိုးကျိုးလာစေတတ်တဲ့အလုပ်တွေမလုပ်နဲ့ကောင်းကျိုးချမ်းသာကိုဖြစ်ပေါ်စေတတ်တဲ့အရာတွေကလုံတဲ့အရာဖြစ်တယ်ပေါ့အဲ့တော့လုံတဲ့အရာကိုလုံးလိုက်ပြီဆိုရင်ကောင်းကျိုးချမ်းသာရလား အဲ့တော့ဒီအဆုံးအမတစ်ခုတည်းကလုံတဲ့နာနဲ့မလုံတဲ့နာဆိုတာမှာမလုံတဲ့နာကိုလုံလို့ရှိရင်လေဒုက္ခရောက်တယ်လုံတဲ့နာကိုလုံမယ်ဆိုရင်လေချမ်းသာဒုက္ခရနိုင်တယ်ဆိုတာလူလောကကြီးမှာကိုကဒီအချက်နှစ်ချက်ဟာဘယ်အခါပဲဖြစ်ဖြစ်ရွေးချယ်လိုက်တာကျင့်သုံးရမယ့်အချက်နှစ်ချက်ပဲဖြစ်တယ်နေစဉ်ဘဝတာမန်ကိစ္စလေးတစ်ခုကဒီတိုင်းပဲရှိတယ် လောကမှာဘာသာတရားလို့ဆိုတာတွေဟာဆုံးမတာမြတ်စွာဘုရားရဲ့အဆုံးအမတွေကိုဘာသာတရားလို့ခေါ်ခြင်းခေါ်မခေါ်ခြင်းဘူးဆိုရင်လူတွေရဲ့တဘာဝတရားတွေကိုထုတ်ဖော်ပြီးတော့ထိုတဘာဝတရားတွေကိုလုံတဲ့နာနဲ့မလုံတဲ့နာခွဲခြားပြောတာဒါဖြစ်တယ်ဘုရားသခင်ကမမှာလည်းမဟုတ်ဘူးเนาะ မရဘုရားသခင်မဟုတ်ဘူးဆူတောင်းလို့လည်းပဲဆူတောင်းနေဖျားကဆူချမှာမဟုတ်ဘူးလို့ဆိုလို့နော်ကိုလို့လို့ရတာဖျားဆူချတာမဟုတ်ဘူးအဲ့တော့တခြားဘာသာတွေနဲ့မတူဘူးဆိုတော့သတိထားဖို့လိုတယ်ပေါ့ဒါဖြင့်လူတွေကဘာလို့တူတယ်ထင်းနေကြတော့ဆိုလူအလုံးဟာနတ်ကိုးွယ်တဲ့ဘာသာကနေပြောင်းလဲလာကြတာလေ နတ်ကိုးွယ်တယ်ဆိုရင်နတ်စီကတခုပြရဖို့မျှော်လင့်နေကြတာဒါဖြစ်တယ်ပေါ့အခုကိုမသိတဲ့ကဘီရင်ဆရာသွားအာကိုးပြန်ဘီရင်ဆရာကဘာလှူလိုက်ဆိုရင်အဲ့ဒါသွားလှူတယ်တခါတော့ငငယ်တော့ကတ်တုံးလေးတခုဖတ်ဖို့တယ်အဲ့ဒီကတ်တုံးလေးကအမှန်ကန်ပဲဘီရင်ဆရာဘီရင်ဟောနေတဲ့အချိန်မှာ ဘီရင်ဆရာရဲ့နာမည်ကိုရေးထားတာတော့ဘီရင်ဆရာဆရာညာတဲ့ကတ်တော့ဖတ်ဘူးတော့ပြောတယ်နော်ရေးထားတာဘီရင်ဆရာရဲ့နာမည်ဘီရင်ဆရာဆရာညာတဲ့ရေးထားပြီးလူတယောက်ကိုကြောက်တမုံလေးနဲ့တွက်ချက်ပြီးတော့ဟောပြီးတော့သူကဘာပြောတော့ဆိုဖခင်လူညာခံရလိမ့်မယ်တဲ့တတိထားခင်ဗျာလူညာခံရဖို့ဂိမ်းရှိနေတယ် ဆိုတော့ဟာခင်ဆရာကြီးမဖြစ်နိုင်မှုတွေတဲ့ကျုပ်လူညာခံရမယ်ဆိုတော့ကျုပ်ကမတန်အကင်းပါတယ်ပေါ့အခုပဲခင်ဗျားအညာခံနေရပြီမဟုတ်လားတဲ့အဲ့လိုရေးထားတာလေးတွေ့ရတယ်ငငယ်ငယ်တော့ဖတ်ခဲ့တဲ့ကတ်တုန်းထဲမှာပါတော့မှတ်တမ်းရှိတဲ့လူပြန်ရှာရင်တော့တွေ့ကောင်းတွေ့လိမ့်မယ်ငငယ်တော့ကသတင်းစာထဲမှာပါတယ်ဟာနော်ဘီရင်ဆရာတွေကိုမမှန်မှုလို့ပြောတာတော့မဟုတ်ပါဘူးသူတို့ထမင်းအ
Solurang Oh, Luya Gonyu Suju Sura, Kulu de Poma, Moody de Sura Guru, the Dita. To Holu Pietaram Hofu. Come up, Chipponi de Yago Dua, Hop Yora Vepime, Pime Solution. Ero Mangane, Pirin Jinya Yeti, or Mishiva Sushiva. Pia Lonely Mufa Lare, Chema. Kondinya sare ponari, kondinya ro ngeso moni. Sikhi kare ya, dua hobyo muri ya ro shira ko no.
Hobia Musa, she. She kicked her at a little holler. Jan and Lekana Gibi or Horan, she did. Nina Nekako Gibi or Horabina, I did a she. Mamma Musa, I did it. Biolura, I'm hopeful. I go ya, mamma, hopeful with Biogen, no? Mana, mamma, that her. ဘီရင်ဆိုတာသူကသူဂိမ်းဆိုင်နေတာတော့ဆိုက်ချင်ဆိုက်နေကိုတိပြီးကိုလောကမှာကိုတောင်အောင်ဆိုတာကိုတော့သတိထားအောင်ကိုဘာလောကမယ်ဆိုတာတိဖို့ပဲအရေးကြီးတယ်ပေါ့ဘီရင်ဆရာမပြောနဲ့တရားပြောတဲ့စကားတောင်မှားသေးတယ်နော်အဲ့တော့ဘယ်ရာတွေကဆုံးဖြတ်ပေးတာတော့လို့ဆိုလို့ရှိရင်လူရဲ့လုံလဝီရိယနဲ့ အတိညာကအရာရမှာဆုံးဖြတ်ပေးနိုင်တယ်တရားရဲ့ဟောကိန်းတောင်လွဲသွားနိုင်သေးတယ်အဲ့ဒါရှိမှာဆိုလူတွေရဲ့လုံလဝီရိယအတိပညာရှိရှိနဲ့စူးစမ်းမယ်ဆိုရင်တရားရဲ့ဟောကိန်းတောင်လွဲသွားတယ်ဆိုတာကာလင်္ကအဆက်မှာရှိတယ်ဟောဟိုတတိထားစရာတွေပြောပြတာပါနော်ဆွဲလက်မကြည့်ကြဘူးတတိထားစရာကိုပြောပြ ကာလင်္ကမင်းနဲ့အဒကမင်းစစ်ခင်းရတဲ့အခါမှာကာလင်္ကမင်းကစစ်တပ်စစ်သား၊ဦးရီ၁၀၀၀ရှိတယ်။အဒကမင်းကတထောင်ပဲရှိတယ်။ဒီမင်းနှစ်ပါးစစ်ထိုးကြတော့မယ်ဘယ်သူနိုင်မလဲလို့ဆိုတော့ကာလင်္ကမင်းနိုင်မှာပေါ့စစ်အင်အားကောင်းတော့ဟုတ်တော့အဒကမင်းရှုံးမယ်။ဒီစကားကိုဘယ်သူပြောလိုက်တာတော့ဆိုတော့တရားမင်းပြောတာ။သူပြောတဲ့အချိန်ကမှန်မှန်လေးအဲ့ဒီအခြေပဲမမှားဘူး။ ကလင်္ကမင်းနိုင်မယ်အသက်ကမင်းရှုံးမယ်သို့တော့အဲ့ဒီအဖြေကိုတရားမင်းရဲ့ဟောတဲ့စကားကိုကြားရတဲ့အခါမှာအသက်ကမင်းရဲ့လူတွေကစိတ်ဓာတ်မကြအောင်အဲ့ဒီမှာဖျားအလောင်းဘဝကနန္တီသေနဆိုတဲ့စစ်ကောင်းဆောင်ပါလာဖျားအလောင်းလို့ဆိုတာမျိုးကလုံလဝီရိယအမတန်ရှိတယ်အသိပညာအမတန်ကျွမ်းဝတယ်လူတွေစဉ်းစားတတ်တဲ့လူတွေပေါ့ အဲ့သူကစီယုံပြီးတော့လူတွေရဲ့စိတ်ဓာတ်ကြံခိုင်မှုနဲ့လေ့ကျင့်မှုတွေကိုဦးစားပေးပြီးတော့တပတ်အတွင်းမှာစိတ်ဓာတ်မြင့်တင်ရေးတို့ကျိုးပန်းအားထုတ်ရေးတို့စူးစမ်းလိုက်တာတကယ်စစ်တိုက်တဲ့အခါကျတော့သူဘက်ကနိုင်သွားတယ်ကာလင်္ကဘက်ကဘာလို့ရှုံးသွားတော့ဆိုတော့ဒုနိုင်မှာဟေးဆိုပြီးတော့လူတွေမစီယုံကြတော့ဒါပဲသူတို့ရှုံးတာအဲ့ဒါကြောင့်ရှုံးမစီယုံမှု မလေးချင်ဘူးတကယ်ရင်ဆိုင်တွေးတဲ့အခါဖီအိုပြည့်ပြုတ်ပွဲပြီးတော့ရှုံးသွားတယ်သူတို့အနစ်ချက်ကတော့အဲ့ဒီမှာတရားမင်းဟောခိမှားသွားတော့တရားကြီးဝိုင်းဆဲခံရတာပေါ့အမှန်တော့တရားပြောလို့ရှုံးတာလည်းမဟုတ်တရားပြောလို့နိုင်တာလည်းမဟုတ်ဘူးဆိုတော့တတိထားဖို့လိုတယ်အဲ့တော့ဘီရင်ဆရာဟောလို့ဇံဝဲအောင်တာလည်းမဟုတ်ဘူးဘီရင်ဆရာပြောလို့ဇံဝဲကြတာလည်းမဟုတ်ဘူး အဓိကတော့ကိုယ့်ပေါ်မှာမူတည်တယ်ဆိုတဲ့စကားလုံးမှတ်သားထားဖို့လိုအပ်တယ်ပေါ့။နော်။အဲ့ဒီမှာတရားမင်းကယသိကြီးစီပြောခဲ့တာယသိကနေတဆင်ကြား။နောက်တရားမင်းလာတဲ့အခါကျတော့ယသိကသူ့လက်နက်မပြတ်ဘူး။လက်မပြတ်တော့ယသိကအဲ့ဒီထဲမှာပြောတယ်။တရားရမယ်နဲ့ဘာလို့လိန်ရတာတော့နဲ့ အခုကာလင်္ကမင်းနိုင်မယ်ပြောရရှုံးသွားပြီတဲ့အတကနိုင်သွားပြီစစ်ပွဲကြီးပြီးသွားပြီဆိုတော့တရားမင်းပြောတဲ့စကားရှင်းရှင်းလေးဒေဝနာအိတ်တယံတိပုရိသဗြဟ္မတာလုံလဝီရိယနဲ့ကြိုးစားအားထုတ်တဲ့လူကိုသူတို့ဘယ်တော့မှအပြစ်မတင်ဘူးတဲ့သူတို့ကြိုးစားလို့နိုင်တာတဲ့ဘာမှမဖြစ်ဘူးเนาะကြိုးစားအားထုတ်မယ်ဆိုရင် တရားဟောကိန်းထုတ်တာတောင်မှလွဲသွားနိုင်သေးတယ်လို့ဒီလိုမှတ်သားရမှာဖြစ်တယ်ပေါ့နော်ဘီရင်ဆိုတာလည်းအဲ့တိုင်ပဲဗီရင်ကိုဥတီပြောတာမဟုတ်ဘူးဘောမောအလုံးဟာဘီရင်ပေါ်မှာလမ်းမဆုံးညံနဲ့လို့ဆိုချင်တယ်ပေါ့နော်လုံးတင်တာနဲ့မလုံးတင်တာကိုယ့်ကိုသိရတယ်သိပြီးတော့မလုံးတင်တာရှောင်မိုးနဲ့လုံးတင်တာလှုပ်ဖို့ကဒါအရေးကြီးဆုံးပဲလို့ ကိန်းခန်းဆိုတာမှန်တာတွေကသူနီးသူဟန်သူပညာရက်ကမှန်တာတွေလည်းရှိတယ်။
မှန်တာရှိတယ်။နမိတ်ကောက်တဲ့အတတ်နဲ့ဟောတာတောင်မှပဲမှန်တာမျိုးရှိတယ်။စားထဲမှာမှတ်တမ်းတင်ထားတာရှိတယ်။နမိတ်ဖတ်တဲ့ဆရာနမိတ်ဆိုတာအခုကြည့်ဗမာပြည်ပါတော့အတိတ်စိမ့်ကောက်တယ်လို့ခေါ်တယ်။သူသွားမေးတဲ့အချိန်မှာသူဟိုကြည့်ကြည့်ကြည့်လိုက်ပြီးတော့သူမျက်စိထဲမှာတမ်းမိတာနဲ့ကောက်ဟောတာမှန်နေတတ်တယ်။အတိတ်ကောက်တော့ပေါ့နော်။လူတယောက်မှာအတိတ်ကောက်တယ်။အဲ့ဒါ အဲ့ဒီအတိတ်ကောက်တဲ့နေပညာဗမာခေတ်ကလည်းပဲဟိုရင်းပေါ့ဖမပြင်းနေလက်တက်ကလေစနီးတို့တပေါင်းတို့တိုက်တို့ဆိုတာရှိတယ်လေဒါတွေလိုက်ပြီးစနေနာရာတွေရှိတယ်လေစနေနာရာတွေရှိတယ်ဒီပညာခေတ်မြို့တဲတော်မယ်ဆိုလဲစနေနာရာရှိတယ်နောက်အတိတ်ကောက်တာတွေရှိတယ်အင်းဝမြို့တဲတဲ့သရိုးမင်းများ သူတို့မင်းများအဲ့ဒီမှာသူနန်းတက်တဲ့အခါမှာထူးထူးခြားခြားပြောလိုက်တဲ့စကားကတရီတရင်ဆိုတဲ့စကားလုံးကိုပြောလိုက်တယ်အဲ့လိုပြောလိုက်တဲ့အခါကျတော့ဖီရင်ဆရာတွေကပြောတယ်ဒီမင်းကနန်းဆန်သက်ကသုံးနှစ်ပဲတရီဆိုတာသုံးခုပဲလေအဲ့တော့သူပြောလိုက်တာမှားလားဆိုတော့မမှားဘူးသုံးနှစ်နဲ့သူနန်းရဆန်သွားတယ်ဒီလိုသူတို့အတိတ်ကောက်တာစားထဲမှာပါတဲ့အတိတ်ကောက်တဲ့နေပညာ တခုရှိတယ်။ဘာလို့ဆိုအတိတ်ကောက်တဲ့နမိတ်ကျန်းအတက်ဆရာကိုဘုရင်ကြီးကစံတတ်တဲ့အနေနဲ့မေးတာ။သူ့လက်ထဲမှာလက်သီးထဲမှာပစ္စည်းတစ်ခုဆုပ်ထားတယ်။ဆုပ်ထားပြီးတော့ကဲမင်းအတိတ်ကောက်စံငါလက်ထဲမှာရှိတယ်။လက်သီးဆုပ်နေနေပြငါလက်ထဲမှာရှိတယ်ပြောစမ်းအတားဟော ဆိုတော့ဘေးရဇာသူပဲမြင်ရမှာတော့နမိတ်ကျန်တတ်တယ်လို့ဒါပေမဲ့သူကဒီအနိပါးမှာဘာဖြစ်ဖြစ်ရှိလဲလိုက်ကြည့်တယ်လိုက်ကြည့်တဲ့အခါအိမ်မြောင်ကပိုးကောင်လေးကိုဖမ်းတယ်ဖမ်းလိုက်တဲ့အခါကျတော့လွတ်သွားတယ်လွတ်သွားတာကိုပါဠိလိုကမုတ်တာလို့ပြောတယ်မြန်မာစကားနဲ့ဆိုရင်တော့အဓိပ္ပာယ်မှားမှာပေါ့နော်လွတ်သွားတာကိုပါဠိလိုမုတ်တာ လူတွေဒီတံမိုးထားကြတဲ့ပလဲကိုလည်းမုတ်တာလို့ခေါ်တယ်မုတ်တာဆိုပလဲအဲ့တော့သူကတော့ပိန်ချောင်ကအိမ်ချောင်ကဖမ်းတဲ့ဟာကိုလွတ်သွားတာကိုကြည့်ပြီးတော့မုတ်တာလို့ပြောလိုက်တယ်မုတ်တာလို့ပြောတော့ဘီရင်ကြီးလက်ထဲဆုပ်ထားတာလည်းပလဲလုံးဖြစ်နေတယ်အမှန်တော့ဟာဒီတစ်ခုပလဲဖြစ်နေတယ်မုတ်တာဆိုဒါပေမဲ့ဘီရင်ကြီးအထမေးအိမ်ဟုတ်ပြီပနေလုံးလဲကွာ ငါလက်ထဲဆုပ်တာဘယ်နှလုံးလဲဆိုအဲ့ဒီနမိတ်ကျန်းတဲ့ဆရာကနားဆွင့်ပြီးဟိုကြည့်ကြည့်နားထောင်လိုက်တဲ့အချိန်အဲ့ဒီအချိန်လေးမှာသူ့နားထဲမှာကြက်ကသုံးခုဆင့်ပြီးတော့တွန်လိုက်တယ်အဲ့ဒီအတန်းကြားလိုက်တဲ့အခါကျသူကသုံးခုဆိုပြောလိုက်တယ်ပလဲရလဲသုံးလုံးမှန်သွားရောအဲ့ဒါလို့မှန်နာမျိုးတွေလည်းရှိတယ်လို့ဆိုတယ်နော် အဲ့တော့ဒီမှန်ခြင်းမမှန်ခြင်းဟာကိုယ့်အတွက်ပါဆိုင်လေ။ဘာမှမဆိုင်ဘူး။သူတဘာဝကမှန်နေတာ။အဲ့တော့ကိုလိုရမယ့်အလုပ်ကတခြားစီရှိ။ဒါကြောင့်မို့မြတ်စွာဘုရားကကြတော့ဒီအနိတ္တရာပိုင်းကိုဟောတဲ့အခါမှာမြတ်စွာဘုရားကဟောလေ။နက္ခတံပတိမာနန္တံအထောဘာလံဥပိစ္ဆကာ။ဒီနေ့ နက္ခမကောင်းသေးဘူးနက္ခမကောင်းမယ်လို့ရွှေ့နေမယ်ဆိုရင်မင်းအကျိုးစီးပွားတွေလက်လွတ်သွားနိုင်တယ်ကိုလူချင်းနာရာချင်းဒီကိုယ်အတွက်နက္ခကောင်းမယ်လူချင်းနာရဖို့အတွက်ကြိုးစားမယ်ဆိုလို့တယ်ပေါ့နော်ရဖို့ကအရေးကြီးတယ်လို့ဆိုလို့တယ်ပေါ့အဲ့တော့မြတ်စွာဘုရားရဲ့အဆုံးအမတွေမှာဓာတိပေါ်မှာဆွဲလန်းမနေနဲ့ကိုလုံးဝမဲ့အလုပ်ကိုလုပ်လုံးဝမဲ့လုပ်ဆိုတာပါလဲဆိုရင် ရှောင်းရမယ်ဟာကိုရှောင်းကိုရှောင်းရမယ်လောက်ရမယ်ဟာကိုလောက်ရမယ်အဲ့ဒီနှစ်ခုကိုမြတ်စွာဘုရားဒီမှာတုတ်တန်နှစ်ခုဟောထားတာလေးတွေကိုမြတ်စွာဘုရားရဲ့အဆုံးအမတစ်ခုအနေနဲ့မှတ်သားထားကြဖို့ပေါ့နော်တုတ်တန်နှစ်ခုတစ်ခုရဲ့မြတ်စွာဘုရားဟောလို့ရှိရင်အစုံလိုက်အစုံလိုက်ဟောတယ်အစိုးနဲ့အကောင်မလုံသင်တာနဲ့လုံသင်တာနော်
မင်္ဂလာတော့မှာကြည်လေအသေးဝနာစဘာလနာပဏိတနိစသေဝနာတခုတည်းဘယ်တော့မှမဟုတ်ဘုရားကိုသားသမီးကိုမိဘတွေကဆုံးမတဲ့အခါလဲဒီလိုပဲဆရာတွေကဆုံးမလဲမေတ္တာမလုံးနဲ့ဒီဟာလို့ဒီလိုမပြောနဲ့ဟိုလိုပြောဒါမစားနဲ့ဟိုဟာစားတကယ်နှစ်ခုတော့ရှိတာကြီးပဲเนาะတခုတည်းလုံးလို့မရဘူးလောကကြီးမှာအများနဲ့နှစ်ခုရွေးချယ်ထားရတယ်ရွေးချယ်တတ်ဖို့အတွက်မြတ်စွာဘုရားဟော အေးအသိဉာဏ်မရှိတဲ့လူနဲ့လက်တွဲပြီးအလုံးမလုံးနဲ့အသေးဝနာစပါလာ။ဉာဏ်မရှိတဲ့လူနဲ့လက်တွဲလုံးလို့ရင်ဒုက္ခရောက်တယ်တဲ့။ပညာရှိနဲ့လက်တွဲပေါင်းဖက်ပြီးလုံးတဲ့။ဟုတ်ပြီကဲ။ကုမ္ပဏီတွေထောင်ကြတဲ့အခါမှာဒီပညာမတတ်တဲ့လူနဲ့လက်တွဲလုံးချင်ပါလား။အကုန်လွဲမှာကုန်မှာပေါ့။ဘာမှတတ်ဘူးဆိုတဲ့လူကိုဆရာတင်ပြီးတော့လောလောဆယ်ဆယ်အကုန်လွဲလွဲမှာဖြစ်သွားမှာပေါ
ကျွန်တော်ကလည်းသူအဲ့ဒါကိုဆိုလိုတာအာဒီဝနာစာဘာလာနာမဏိတာနဲ့ဆက်ချွန်းချင်တဲ့လူနဲ့လှုပ်မချွန်းချင်တဲ့လူနဲ့မလှုပ်နဲ့မချွန်းချင်တဲ့လူနဲ့လှုပ်ရင်အကုန်ပျက်စီးမှာပဲဒါဆိုလိုတာမင်္ဂလာတရားတော့အကျယ်ကြီးပဲနော်ဘာလာဆိုတာအသိပညာမရှိတဲ့ပုဂ္ဂိုလ်ပြောတာပမာကဘာလာကိုလူမိုက်လို့ပြန်လိုက်တဲ့အခါခိုးဆိုးတိုက်ခိုက်နေတဲ့လူလို့သွားထင်တာအဲ့လိုဆိုလိုတာမဟုတ်
ဒီလုတ်ကိုလုတ်တက်တဲ့လူနဲ့တွဲလို့မလုတ်တက်တဲ့လူနဲ့တွဲမလုပ်နဲ့မလုတ်တက်တဲ့လူနဲ့လုတ်ရင်ပျက်စီးမှာပဲဟုတ်မဟုတ်တာတော့မဟုတ်တက်တဲ့လူဖုတ်ခိုင်းကြည့်တူးကုန်မှာပဲဖုတ်တက်တဲ့လူဖုတ်မှာဟင်းအောင်မချက်တက်တဲ့လူချက်ပြက်သွားမှာပဲလေအဲ့ဒါပေါ့ဘယ်ရံပဲဖြစ်ဖြစ်တတိနားလဲတဲ့သူကိုပဏိတသူ့လုပ်ငန်းဆိုင်ရာတတိနားလဲတဲ့ပုဂ္ဂိုလ်ပဏိတအဲ့
ဒါကြောင့်မို့အခုခေါ်မဲ့တုတ်တန်မှာလည်းပဲဒီဘဝမှာအရေးပါတဲ့ကုကျင်တရားနှစ်ပါးဆိုတဲ့နေရာမှာအရေးပါတဲ့ကုကျင်တရားနှစ်ပါးဟာလိုင်းနာရမယ့်အချက်ပေါ့အဲ့တော့လိုင်းနာရမယ့်အချက်ရှိတယ်လို့မလိုင်းနာရမယ့်အချက်လည်းရှိတယ်ပေါ့နော်နှစ်ခုခေါ်တယ်မြင်လားအဲ့တော့တုတ်တန်နှစ်ခုက ဒုက္ခဝိဟာရ၃နဲ့ဒုက္ခဝိဟာရ၃လို့နာမည်ပေးထားဒုက္ခဝိဟာရ၃ဆိုတာဒုက္ခရောက်ပြီးနေရမယ့်အကြောင်းတရားနှစ်ပါးချမ်းသာသာနေထိုင်ရမယ့်အကြောင်းတရားနှစ်ပါးလူ့ဘဝမှာနေပြီဆိုရင်ဒုက္ခရောက်ချင်သလားချမ်းသာချင်သလားဒီနှစ်ခု ဒုက္ခရောက်စေနိုင်တဲ့တရားနှစ်ပါးရှိတယ်ဆင်းရဲချမ်းသာဆေးနိုင်တဲ့တရားနှစ်ပါးရှိတယ်အဲ့တော့ဆင်းရဲတဲ့ချမ်းသာတယ်ဆိုတဲ့နေရာမှာဆင်းရဲတာကိုဆင်းရဲမှုရှိတယ်စိတ်ဆင်းရဲမှုရှိတယ်ချမ်းသာတာလဲကိုချမ်းသာမှုစိတ်ချမ်းသာမှုနှစ်ခုရှိတယ်နော်ကိုချမ်းသာစိတ်ချမ်းသာဘဝလဲစိတ်ဆင်းရဲကိုဆင်းနှစ်ခုရှိတယ်အဲ့နှစ်ခုထဲမှာကိုဆင်းရဲ ကိုယ်ဆင်းရဲမှုစိတ်ဆင်းရဲမှုကိုဖြစ်စေတတ်တဲ့ကုကျင်တရားနှစ်ပါးကုကျင်တရားဆိုတာကိုယ်ကိုယ်တိုင်လုံးဆောင်နေတဲ့အကျင့်တရားပေါ့ချမ်းသာခြင်းရဲ့အကြောင်းဖြစ်တဲ့ကုကျင်တရားနှစ်ပါးမလောက်ရမှနဲ့လောက်ရမှကိုဒီတုတ်တန်နှစ်ခုတွဲပြီးတော့ရသော်ပြဟောပေးထား အဲ့ဒီမှာတရားကလွယ်လွယ်လေးရေရိုးရိုးရှင်းရှင်းလေးလူတိုင်းလူတိုင်းလိုက်နာရမယ့်အခြေပဲအဲ့တော့ဒုက္ခရောက်စေနိုင်တဲ့ကိုကျင့်တရားကကိုလုံးနေတဲ့တရားနှစ်ခုရှိတယ်ချမ်းသာစေနိုင်တဲ့နေထိုင်နေရာနှစ်ခုရှိတယ်အဲ့ဒီနှစ်ခုထဲမှာရွေးချယ်ပြီးတော့ ဒုက္ခရောက်မဲ့နေနည်းမျိုးမနေနဲ့ချမ်းသာမှုရရှိနိုင်တဲ့နေနည်းမျိုးနဲ့နေဖို့လို့ဆိုလိုတယ်ပေါ့နော်အဲ့ဒီနှစ်ခုဟာအရေးပါတယ်ပေါ့လူ့ဘဝမှာ
ဘဝမှာအရေးပါဒါဖြင့်အဲ့ဒီနှစ်ခုကဘာလဲလို့ဆိုလို့ရှိရင်ဒီနေရာမှာမြတ်စွာဘုရားကနံပါတ်1ကဒီဣန္ဒြိယေတုအကုဋ္တထွာရတာဣန္ဒြိယေတုမျက်စိနာနာလျာကာယမနလို့ဆိုတဲ့ဣန္ဒြေ6ပါးမှာကုဋ္တထွာရတာယလုံလုံခြုံခြုံထိမ့်သိမ့်နှိုင်းစွမ်းရှင်ရှိတယ်ဆိုတဲ့ကိုချင်းတရားနောက်တစ်ခုကကုဋ္တထွာရတာယအဲ့ဒီမှာ negative နဲ့ပြောတာနဲ့ positive နဲ့ပြောတာနှစ်ခုဣန္ဒြိယေတုအကုဋ္တထွာရတာယဣန္ဒြေ6ပါးတကားမလုံခြုံတာကတစ်ခုဣန္ဒြေ6ပါးတကားလုံခြုံတာကတစ်ခုနောက်တစ်ခုကဘောစနိအမတ္တညုတာအစာအာဟာရနဲ့ပတ်သက်ပြီးအတိုင်းတာပမာဏမသိတာတစ်ခုဘောစနိမတ္တညုတာအစာအာဟာရနဲ့ပတ်သက်ပြီးအတိုင်းတာကိုသိတာတစ်ခုလို့နေစဉ်ဘဝမှာဖို့ရတဲ့တွေနေပြီးထိုင်ပြီးဆိုတဲ့အခါမှာဒုက္ခမရောက်အောင်ဘယ်လိုနေမလဲချမ်းသာအောင်ဘယ်လိုနေမလဲဆိုတာကိုမြတ်စွာဘုရားလမ်းညွှန်တာပဲဖြစ်တယ်ပေါ့နော်ကဲဆင်းရဲတာကဟိုမလုံရမယ့်ဟာကိုအရင်ပြောမလုံရမယ့်ဟာကိုအရင်ပြောရတယ်ဘာလို့ဆိုလို့ရှိရင်ဣန္ဒြိယေတုအကုဋ္တဒွါရလူတွေမှာဆက်သွဲနေတာတွေကိုကြည့်။ဘာနဲ့ဆက်သွဲနေတာတော့။ကိုတယောက်တည်းနေရင်ကိုယ့်အကူနေတာလူတွေမှာဆက်သွဲမရှိဘူးဆိုတာမရှိဘူး။ဆက်သွဲနေဘာနဲ့ဆက်သွဲ။မျက်စိကဆက်သွဲတယ်လူမှာတကား6ပေါက်ရှိတယ်။မျက်စိကအပြင်မဲ့အာယုန်နေနဲ့ဆက်သွဲတယ်။နားကအပြင်မဲ့ကအတန်နေနဲ့ဆက်သွဲတယ်။နှာခေါင်းကအပြင်မဲ့ကအနံ့နေနဲ့ဆက်သွဲတယ်။လျှာကအပြင်မဲ့ကအရသာနေနဲ့ဆက်သွဲတယ်။ကိုယ်ကာယကပြမကလာတဲ့အထီးတွေ့တွေနဲ့ဆက်သွဲတယ်မနဆိုတဲ့တကားကနေပြီးတော့ကြံတွေးတဲ့အာယုန်တွေနဲ့ဆက်သွဲတယ်ဆိုလူတွေရဲ့နေစဉ်ဘဝမှာဓာရီနဲ့ပဲလူတွေဟာဆက်သွဲနေကြတာပဲဖြစ်တယ်ပေါ့လူတိုင်းလူတိုင်းဟာဒီတိုင်းပဲလေမျက်စိနဲ့မြင်စရာအာယုန်ကိုမြင်တယ်နားနဲ့ကြားစရာအသံတွေကိုကြားတယ်နှာခေါင်းနဲ့အနံ့တွေကိုရအနံ့ရတယ်လျှာနဲ့အရသာကိုသိတယ်ကိုယ်ကာယနဲ့အထီးတွေ့တွေကိုသိတယ်စိတ်နဲ့ကြံတွေးကြံစီမှုအာယုန်တွေကိုတွေ့ရှိရတယ်ဒီ6ပါးပဲအဲ့ဒီ6ပါးမှာဣန္ဒြေ6ပါးတကားကိုမလုံးညုံမှုဆိုတာဘာပြောလဲမလုံးညုံမှုဆိုတာမျက်စိကိုလွတ်ထားတယ်နားကိုလွတ်ထားတယ်၎င်းကိုလွတ်ထားတယ်ဖြစ်ချင်အောင်ဖြစ်နေမယ်ဆိုတော့မျက်စိကလည်းမြင်တဲ့အာယုံပေါ်မှာလောဘတွေဖြစ်တယ်ကိုနှစ်သက်တဲ့အာယုံအိဋ္ဌာယုံဆိုရယ်ကိုကြိုက်တဲ့ဟာကြတော့လောဘတွေဖြစ်တယ်ကိုမကြိုက်တဲ့ဟာကြတော့ဒေါသတွေဖြစ်တယ်ဒါမျက်စိကိုလွတ်ထားတယ်လို့ခေါ်တယ်နော်ဒီတကားမလုံဘူးလို့ခေါ်တယ်မြင်တဲ့အာယုံပေါ်မှာကြည့်ပြီးလောဘဖြစ်တယ်မြင်တဲ့အာယုံကိုကြည့်ပြီးတော့ဒေါသဖြစ်တယ်မြင်အာယုံကနှစ်ခုရှိပါကိုကြက်ရင်လောဘမကြက်ရင်ဒေါသအမှန်တရားမသိဘူးဆိုရင်မောဟအဲ့တော့လောဘဒေါသမောဟဆိုတာအကုသိုလ်တွေကြီးပဲလေကုန်လုံးအဲ့ဒါကိုပြောတာတကားကိုမလုံဘူးဆိုတာကဲပြဿနာတက်တာဘာတွေလဲလူတယောက်ဟာခိုးမှုတစ်ခုကျွလွန်နေဆိုရင်သူမျက်စိနဲ့ကြည့်တယ်ဘာဘယ်ဟာကိုသူကြိုက်တာလဲဆိုနော်ရွှေဆိုင်ဝင်ပြီးလူမယ်ဆိုရင်ဘယ်ဆိုင်ကနေသွားလို့လွယ်မယ်ဘယ်ဆိုင်ဘယ်ရွှေတုံးကဘလောက်တန်တယ်ဆိုတော့ तू လေးလာထားအဲ့မျက်စိကမြင်တဲ့အပေါ်မှာ तू ကြိုက်တာကို तू ရအောင်လုပ်တယ်ဟောအဲ့ဒါတကားမလုံတာတကားမလုံတော့လောဘတွေဖြစ်တယ်အဲ့ဒီလောဘဖြစ်မှုကိုအကြောင်းပြုပြီးတော့ပြစ်မှုတစ်ခုကျူးလွန်သွားတယ်ဒီလိုဆွလို့တာเนาะပြစ်မှုတစ်ခုကျူးလွန်တယ်အဲ့တော့မကျေနပ်ဘူးဆိုလို့ရှိရင်လည်းမုန်းနေတဲ့လူတယောက်ကိုတွေ့ပြီးဒီလူကိုချောင်းရိုက်တာတို့ဒုက္ခပေးတာတို့ဘာလို့လောက်ပြအဲ့ဒါယေရှိကနေမြင်ပြီးတော့ဒေါသဖြစ်တာ
အဲ့တော့မျက်စိကမြင်ပြီးတော့ငကိုတဲကလောဘမဖြစ်အောင်လဲထိမ့်လိုက်မယ်ဒေါသမဖြစ်အောင်လဲထိမ့်လိုက်မယ်အမှန်တရားသိပြီမလုံသင့်တဲ့ဟာလုံသင့်တဲ့ဟာခွဲခြားသိနေမယ်မောဟကိုထိမ့်လိုက်မယ်ဆိုလို့ရှိရင်မျက်စိတကားဟာလုံသွားတယ်လို့ခေါ်တယ်မလုံလို့ရှိရင်အိန္ဒြေတုအာဂုတ္တထွာရတ္တာလုံလို့ရှိရင်အိန္ဒြေတုခုတ္တထွာရတ္တာတကားလုံသွားပြီ မျက်စိကမြင်ပြီးတော့ကိုယ်မှာလောဘဒေါသမဖြစ်သည့်အတွက်ကြောင့်ပြဿနာနောက်ထပ်မလာတော့ဘူး။နော်။ပြဿနာနောက်ထပ်မလာ။ထို့တူပဲနားကကြားလိုက်တဲ့အတန်ကိုယ်နဲ့ရင်းနှီးတဲ့ပုဂ္ဂိုလ်သို့မဟုတ်ကိုယ်ကြိုက်တဲ့အတန်လေးကြားရလို့ရှိရင်ကျင့်တတ်တယ်နောက်ထပ်ကြားခြင်းနဲ့။အဲကိုယ်နဲ့မကြိုက်တဲ့မကြားခြင်းတဲ့အတန်ဆိုရင်ပြဿနာတက်ပြန်တယ်။နော်။ အဲ့ဒီနားနဲ့ပတ်သက်ပြီးတော့လည်းပဲလောဘဖြစ်တယ်ဒေါသဖြစ်တယ်မောဟဖြစ်တယ်နှာခေါင်းနဲ့ပတ်သက်လာလို့ရှင်လည်းထို့တူပဲလောဘဖြစ်တယ်ဒေါသဖြစ်တယ်မောဟဖြစ်တယ်လျှာနဲ့ပတ်သက်လာလို့ရှင်လည်းအဲ့ဒါပိုအရေးကြီးတယ်ပေါ့အဲ့ဒါအတွက်ကိုသီးသန့်မြတ်စွာဘုရားနောက်ထပ်ထပ်ဟောတယ်နောက်ထပ်ထပ်ဟောမယ်လျှာနဲ့ပတ်သက်လာလို့ရှင်လည်းကြိုက်မြင်ကြိုက်ပေါ်မှာဒေါသလောဘဖြစ
khanan thi lo na chin twa de so lo shin dhotha phit de ma na chin mu so yin lobha phit de nwe ya di so lo shin le nyin le khan ya yin tbo ja da mho la saung ya di ja lo le nyin a e de so bi ma khan yin mu de saung ya di san chi ba la e sait ni de a chein ma yat taung le ne twa yat pe cha le yat khat pe lai me so yin a ri lo belo ni yim le no ma khan nai mu le ဒီပဲအဲ့ဒါလို့ပေါ့ကိုယ်ခါရနဲ့ပတ်သက်လာလို့ရှင်တယ်အဲ့ဒီဖုတ္တပါယုံဆိုတာခံနိုင်တဲ့ဟာရှိတယ်မခံနိုင်တဲ့ဟာရှိတယ်မခံနိုင်ရင်ဒေါသခံနိုင်ရင်လောဘနောက်တစ်ခါစိတ်ကူးချမ်းစီတဲ့အခါမှာလည်းပဲလူတွေဟာစိတ်ကူးရင်ပြီးတော့ကျင်တတ်တဲ့အာယုံရှိတယ်လို့စိတ်ကူးထဲမှာဒေါသဖြစ်တာလည်းရှိတယ် အဲ့တော့ဒေါသဖြစ်เสียအာယုံဆိုလို့ရှိရင်ဒေါသဖြစ်ပြီးလောဘဖြစ်เสียအာယုံဆိုရင်လောဘဖြစ်တယ်အမှန်မသိဘူးဆိုရင်မောဟဖြစ်တယ်အဲ့ဒီလိုမျက်စိနာနာလျာကာယကနေပြီးတော့ကိုယ်ကလွတ်ထားတယ်မထိန်ဘူးလောဘဖြစ်လဲကိဥ္စရာဟုဒေါသဖြစ်လဲကိဥ္စရာဟုအဲ့ဒီလိုအကုသိုလ်တွေဖြစ်ချင်တိုင်းဖြစ်နေတာကိုဣန္ဒြေတုခုတ္တထွာတာအခုတ္တထွာတာဣန္ဒြေတွေကမလုံးညုံဘူးလို့သူတို့ပြောတာနော် အဲ့ဒါလူတွေအတွက်ဒါတရားကျင့်တဲ့ပုဂ္ဂိုလ်မှသာဒီလိုလောကမှာမဟုတ်ဘူးပြဿနာမတက်ဖို့အတွက်လူဘဝမှာလူမှုပြဿနာဘာပြဿနာပြဿနာတွေမတက်အောင်ကိုယ့်ကိုထိန်းနိုင်ရမယ်အနေအထားမျိုးရှိတယ်ထိန်းတယ်ဆိုတာဘာထိန်းရတာလဲလောကလူတွေကစိတ်ထိန်းတယ်လို့သာပြောတာမှန်တော့စိတ်နဲ့တော့အလုံးဝဆက်သွယ်နေတာပေါ့မြင်ပြီးတော့ထိန်းတာစိတ်ပဲ ကြားပြီးတော့လဲထိန်ရမှာစိတ်ပဲသို့တော့မြင်ပြီးတော့ထိန်တာကိုမျက်စိကိုထိန်တယ်လို့ပြောတာကြားပြီးထိန်တာကြာနားကိုထိန်တယ်လို့ပြောရတာပေါ့ဒီလိုဆိုလိုတာပေါ့အဲ့ဒါလို့ထိန်သိမ်းရှောင်ရှောင်မှုမရှိတာကိုအိန္ဒြေယေတုအာဂုတ္တထွာရတ္တာထိန်သိမ်းမှုမရှိဘူးတဲ့ဒီပုဂ္ဂိုလ်အဲ့ဒီလိုထိန်သိမ်းမှုမရှိဘူးဆိုလို့ရှင်ဘာဖြစ်လဲမြတ်စွာဘုရား ဒိဋ္ဌိဝဓမ္မိဒုက္ခဝိဟရတိလက်ရှိဘဝမှာပဲမထိမ့်သိမ့်ဘူးဆိုတဲ့ပုဂ္ဂိုလ်တယောက်ဟာကိုယ်ဆင်းရဲမှုဆင်းရဲမှုနဲ့ကြုံရလိမ့်မယ်မထိမ့်ဘူးဆိုရင်ကိုယ်ဆင်းရဲမှုဆင်းရဲမှုကြုံပါပဲနော်ကိုယ်ဆင်းရဲမှုဆင်းရဲမှုနဲ့ကြုံရမယ်တဝိခတာစိတ်ပင်မန်းစရာတွေဖြစ်လိမ့်မယ်တဥပါယတံနော် စိတ်ပူပန်မှုတွေဖြစ်လာတပရိလဟံစိတ်ထဲမှာပူလောင်မှုတွေဖြစ်လာလိမ့်မယ်စိတ်ပင်ပန်းမှုတွေဖြစ်လာလိမ့်မယ်ဘာတွေတော့ဆိုအဲ့ဒါတွေကလောဘဖြစ်လာတယ်စိတ်ပင်ပန်းမယ်ဒေါသဖြစ်လာရင်စိတ်ပင်ပန်းမယ်မောဟဖြစ်လာလို့မဝေခွဲနိုင်ဘူးဆိုရင်စိတ်ပင်ပန်းတာပဲလေအဲ့ဒါတွေဟာလူတို့ကပေးနေတဲ့အရာတွေဖြစ်လို့အဲ့ဒီလို ပင်ပန်းမှန်းနဲ့စိတ်ပူစရာတွေနဲ့နေရာမှာဖြစ်တယ်တဲ့ဒါဒီဘဝမှာချမ်းသာမှုတွေလက်လွတ်ဆုံးရှုံးသွားပြီးတော့
ကိုယ်ဆင်းရဲစိတ်ဆင်းရဲနေရာလိုက်မယ်အဲ့တော့ဒီဘဝမှာရင်ကိုယ်ဆင်းရဲစိတ်ဆင်းရဲလာလို့ဆိုမကဘူးမြတ်စွာဘုရားကာယတ္တဘေဒပရမရဏဒုက္ခတိပါတိကံခါဒီဘဝသေဆုံးသွားလို့နောက်ဘဝဆိုရင်လည်းပဲသူဟာမကောင်းတဲ့ဘဝရောက်သွားနိုင်တယ်စိတ်ဆင်းရဲနေသည့်ပုဂ္ဂိုလ်တယောက်သေသွားရင်မကောင်းတဲ့ဘဝရောက်သွားနိုင်တယ်ဘာလို့လို့ဆိုစိတ်ကဆုံးဖြတ်သွားတာ လူတွေဟာမသေးခင်လေးမှာအင်မတန်မှမသေးခင်လေးအချိန်မှာစိတ်ဆင်းရဲနေတဲ့ပုဂ္ဂိုလ်တယောက်ရဲ့အာယုန်နမိတ်ဟာအကောင်းမလားအကောင်းမလားသည့်အတွက်ကြောင့်အဲ့ဒီမကောင်းတာကိုစိတ်ညစ်ပြီးတရားလို့ရှိရင်သူကောင်းတဲ့လူတွေကိုရောက်ဖို့မရှိဘူးလူတွေကသေးအေးလို့အောင့်မိတယ်သေးမအေးဘူးသေးရင်ပို့ဆိုတယ်ထင်ကြတာလူတွေကအခု ဘဝလက်တွေ့ကျုံနေတဲ့ဆင်းရဲဒုက္ခလေးသေးသွားလို့ရှိရင်ငါမေ့သွားပြီဘာမသိတော့ဘူးလို့အောင်းမိတယ်နောက်လာမဲ့ဟာပူဆိုးเนาะအဲ့တော့ဆက်ရှိတိုက်ကခုံချဖို့လဲစိတ်မကူးနဲ့တရားပေါ်ခုံချဖို့လဲစိတ်မကူးနဲ့မအေးတဲ့စီရောက်သွားမှာပဲသေးချာတယ်ဘာလို့လို့ဆိုရင်စိတ်ပူလောင်မှုနဲ့သေသည့်အတွက်ကြောင့် အာယုန်နမိတ်ကမကောင်းမကောင်းတော့မကောင်းတဲ့ဘဝဘက်ကိုမျိုးစေ့ကြသွားတယ်ကိုဘာမှလုပ်လို့မရဘူးမကောင်းတဲ့ဘက်ကိုမျိုးစေ့ကရောက်သွားတယ်ရောက်သွားရင်အဲ့ဒီမှာပေါက်ဖွာတော့မှာပဲသေချာတယ်မသေးခင်အာယုန်နမိတ်ပေါ်မှာချစ်ပြီးတော့မျိုးစေ့ဆိုတာကြတယ်အဲ့ချိန်မှာမြတ်စွာဘုရားလက်ထက်က မလိကမိဖုရားကြီးဆိုတာမတမတ်တော်တယ်အသိပညာလည်းရှိတယ်ဖရာတရားလည်းမတမတ်ချင်ကြိုးတယ်ဒါပေမဲ့သူတေကနီးမှာအမှားတစ်ခုလုတ်သွားအဲ့လုတ်သွားတဲ့အမှားပေါ်မှာယူကျုံမရဖြစ်စိတ်ထဲကထုတ်မပြစ်နိုင်တော့အောင်သူကစိတ်ဆင်းရဲမှုတွေနဲ့ကျုံတေတဲ့အခါအဲ့ဒီစိတ်ကိုမဖြောင်းနိုင်သည့်အတွက်ကြောင့်ငြဲကြသွားရှာတယ်သူကသို့တော့ ကောင်းတာတွေလှုပ်ထားတာတွေကအလွန်များသည့်အတွက်ကြောင့်အကောင်းတွေကကယ်လိုက်တဲ့အခါမှာငရဲမှာလူတွေရဲ့အရေအတွက်နဲ့ခုနှစ်ရက်ပဲငရဲခံရရတယ်ပြန်လွတ်လာတယ်ဟောဒီလိုဆိုလို့တယ်ပေါ့နော်ကုသိုလ်ကကယ်လိုက်တာပြန်လွတ်တာငရဲတဲ့မရှိဘူးလို့ဆိုလို့တယ်ပေါ့မကောင်းတဲ့အကုသိုလ်ဆိုတာအင်အားမရှိဘူးကောင်းတာကပို့အင်အားကြီးတယ်ကောင်းတာတွေကဝင်းကယ်လိုက်သည့်အတွက်ကြောင့် သူကငရဲခொနည်းကလွတ်ပြီးတော့နှက်ပြရောက်သွားတယ်အဲ့တော့တေကနိမာကအာတန္နကံလို့ခေါ်တယ်တေအမှုမှုအချိန်လေးမှာစိတ်ကစိတ်ထဲမှာရသွားတဲ့အာယုံရဲ့အဆုံးဖြတ်နေပဲဘဝဆိုတော့ကူးသွားတတ်တယ်အဲ့ဒီအချိန်မှာဘာမှလုပ်လို့မရဘူးသူကမသေးသေးဘူးဆိုတဲ့အချိန်လေးမှာအာယုံနမိတ်ပြောင်းပေးလို့ရနိုင်သေးတယ် ပြောင်းပေးမယ်လို့ရှိရင်လည်းကောင်းတဲ့သူတွေရောက်သွားတာမျိုးတွေရှိသေးတယ်ပေါ့အဲ့တော့မြန်မာပြည်မှာတခါတလေမှားယွင်းတာရှိသေးတယ်လူတယောက်ကသေတော့မယ်မျက်ဖြူဆိုင်နေပြီဆိုတဲ့အချိန်မှာเนาะဘန်စာဟုတ်ဘယ်သူအခဲတာလုံးဘယ်နှထားခဲ့တာလုံးနေမေးရင်တော့သွားပြီးတာမှတ်ပြီတော့အဲ့တော့အဲ့ဒါမျိုးတွေတွားရင်သူ့မှာစိတ်တွေစနောင်စနင်းရှိတယ်ဘုန်းကြီးတွေကြတော့လေ ဒီလိုမေးတတ်ကြတယ်ချို့อ่ะเนาะเจ้าဘုသူအတ္တမရုံဆိုတာမေးရောအဲ့ဘုန်းကြီးကမဖြောင်းတော့တရားဖြစ်ရောနောက်ချက်เจ้าမောင်မှာတရားဖြစ်ပြီမစင်းတော့ဘူးချောက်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 လုံနေအဲ့ဒီလိုတွေဖြစ်တတ်တယ်ပေါ့เนาะစိတ်ကအဲ့ဒီအချိန်လေးမှာအေးချမ်းနေအောင်လို့အေးချမ်းနေမှာကောင်းတဲ့သူတွေဆိုတာရောက်နိုင်တယ်နို့ဆိုမရောက်နိုင်ဘူးအဲ့ဒါကိုပြောတာ ကာယတ္တဗေဒပရမရဏဒုက္ခတိပါတိကံခါဒီသေဆုံးသွားတဲ့အခါမှာမကောင်းတဲ့ဘက်အလားအလာမျောလင်းရတယ်မကောင်းတဲ့ဘဝရောက်ဖို့ဆိုတော့မျောလင်းရသွားပြီအဲ့ဒီအချိန်ဒီလိုဆိုတာเนาะအဲ့တော့အစပထမတည်းကကိုနေစဉ်ဘဝမှာဘာလို့ရမလဲအေးကိုယ်စိတ်ကိုထိန်စိတ်ကိုထိန်ဆိုတာဘယ်လိုစိတ်မျိုးကိုထိန်ရမှာလို့ ယစီကမြင်ပြီးတဲ့အခါမှာလောဘဖြစ်ရင်ဒေါသဖြစ်ရင်ထိရမယ်လောဘဒေါသမဖြစ်အောင်ထိရမယ်မောဟမဖြစ်အောင်ထိရမယ်နာကကြားတဲ့အတ္တမောမှာလောဘဒေါသမဖြစ်အောင်ထိရမယ်
Nakonga nanshi wale nane badabi lova roda moha ma phyaung thain ya me. Laya ne laya de po ma. Da thain ya khae song ha tuku ve no. Thain ya khae song ha tuku sa sa ne badale. Ari po ma le lova roda moha ma phyaung thain dei sa sha me. Kukaya athi twi ne badale po ma le lova roda moha ma phyaung thain ya me. E myesi nana laya kaya so ra di ma patte phe ne. တက်တက်တွေးချမ်းစီပြီးစိတ်ကူးစိတ်ကူးရင်တည်းမှာပေါ်လာတဲ့အာယုံပေါ်မှာလည်းပဲလောဘဒေါသမောဟမပြောင်းထဲရမယ်တို့သူတို့ဆိုအဲ့ဒါထိန်းတဲ့အလေးထားလေးတစ်ခုလုတ်ပြီပါတဲ့နေစင်နေမြနော်ဘဝမှာအရေးပါတဲ့ဟာတစ်ခုဖြစ်တယ်ဒီကနေ့မှာလုံလို့မရဘူးခုချိန်မှာစပြီးတော့ကျွတ်တင်ထိန်းချုပ်တဲ့ကောင်းတဲ့ဘက်ကို လောဘတသမောဟရိမဖြစ်အောင်ထိန်းနေဟာလုတ်ပြရမယ်တို့သူဆိုတယ်ကဲနောက်တစ်ခုကတော့ဘာတော့ဆိုလို့ရှိရင်ဘောဇနီအမတ်တိညုတာနဲ့ဘောဇနီမတ်တိညုတာနေစဉ်မှာလူတွေအသက်ရှင်မှုအတွက်စားစားကြရတယ်သို့တော့လူတိုင်းလူတိုင်းဟာအသက်ရှင်မှုစားတယ်ဆိုတာကိုမေ့မေ့သွားကြတယ်နော် သက်ရှင်မှုကျမ်းမာဖို့စားတယ်ဆိုတဲ့အတွေးကိုမေ့ပထားလေးနဲ့မေ့သွားရင်ဘာဖြစ်လို့ကြိုက်လို့စားတယ်ဆိုတာဖြစ်သွားတယ်အဲ့တော့တကယ်စားတာကကြိုက်လို့စားတာမဟုတ်ဘူးအသက်ရှင်မှုအတွက်စားတာဆေးပါလို့တောက်တာရောယောဂရှိလို့တောက်တာထို့တူပဲသမင်းစားတဲ့အခါလဲဆေးတောက်တယ်လို့သဘောထားခန္ဓာကိုယ်ကြီးကအစာမစားဘဲနေလို့ရှိရင်ဗိုက်စားလိမ့်မယ် ခြေမတော့ဖဲနေလို့ရှိရင်ငတ်မလို့လိမ့်မယ်အဲ့ဒီနှစ်ခုဒါယောဂပဲလေဈိကိစ္စပရမရောဂါစာရဟယောဂပဲရှင်ငတ်တာလည်းယောဂပဲအဲ့ဒီယောဂကိုဖြစ်စေပေးလိုက်တာပေါ့ဖြစ်စေပေးလိုက်တာဆိုယောဂပြောင်းရင်တော်လေးဘိုက်ပူအောင်မစားနဲ့လေကိုနဲ့တဲ့တာမတဲ့တာတွေကိုခရီးဆိုင်ဖို့ကြိုက်ရင်စားမယ်မကြိုက်ရင်မစားဘူးဆိုတဲ့ ဟာမျိုးမဖြစ်စေရဘောဇနီကိုစားတဲ့အစာအာဟာရပေါ်မှာမတ်တင်ယူပမာဏကိုသိရမယ်တဲ့ပြောဆိုပါဗျာပမာဏကိုသိတယ်ဆိုတာဒါငါနဲ့တဲ့တယ်ဒါငါနဲ့မတဲ့ဘူးသိပထမငါတလောက်ပဲစားတဲ့နေဒီတယ်ပို့မစားတဲ့ဘူးကိုယ့်ကိုသိပြီးတော့မှဝေးချဖို့မကြိုးစားနဲ့အစားရရှော့စား ပဲစားစားရင်ဘာဖြစ်မယ်ပဲစားစားရင်ဘာဖြစ်မယ်ဆိုတော့ကျွတ်တင်လေးလာထားပြီးတဲ့အခါမှာကို့မှာဘာယောဂရှိသလဲဆိုတာကိုကြည့်ပြီးတော့ဒါငါနဲ့တဲ့တယ်ဒါငါနဲ့မတဲ့ဘူးမတဲ့ရင်မစားနဲ့တဲ့တာစားအဲ့ဒါကိုမတ်တင်ညူတာလို့ခေါ်တယ်ပမာဏကိုသိတယ်ပမာဏဆိုတာကို့ပမာဏကို့အတိုင်းတာကို့လောကမဲ့ဟာကိုသိတာကိုဆိုလို့တယ်ပေါ့နော်တိရ တော့စားပြီဆိုတဲ့အချိန်မှလည်းပဲစားခြင်းကြောင့်ထပ်ဆင်ဖြစ်ပေါ်လာမယ့်ယောဂဝေဒနာတွေမဖြစ်အောင်စားမစားခြင်းကြောင့်ဖြစ်ပေါ်လာမယ့်ယောဂဝေဒနာတွေကိုလည်းတားဆီးပြီးသားဖြစ်ရမယ်လို့သူဆိုလိုတယ်မစားဘဲနေရင်ဂက်စတိတ်တွေဖြစ်လာပြီးတော့စားလုံလို့ရှိရင်လည်းစားမကြည့်ယောဂတွေဖြစ်လာအဲ့ဒါနှစ်ခုလုံးကိုရှောင်ရမယ်လို့ဆိုလို့ဆေးအဲ့ဒါကိုမတ်တင်ညူတာ အဲ့လိုမတ်တင်ညူတာမရှိဘဲနဲ့စားတာတယ်လဲစားမှာပဲကြိုက်ရင်ကြိုက်မကြိုက်ပေါ်မှာဆုံးဖြတ်ပြီးမကြိုက်လဲစားမှာပဲဟာတလောတော့က Facebook ထဲမှာတွေ့လိုက်တယ်ဝက်သားမစားသင့်ခြင်းအကြောင်းဆိုပြီးတော့ဝက်သားသင့်ရတော့နားမထောင်ညာဝက်သားဘာကြောင့်မစားသင့်တယ်လဲဆိုတာကိုရေးထားတာမှတ်သားစရာလေးတွေချို့ရတော့ပါပါတယ် ဝဲဆိုတဲ့ကောင်ကအစာမရွေးအညစ်ပတ်မှန်းသမျှအကုန်စားတဲ့ကောင်အဲ့တော့သူစားလိုက်ရင်ညစ်ပတ်တာတွေအကုန်ရောက်သွားပြီဗိုင်းရပ်စ်တွေကလည်းအမျိုးဆုံးသူ့ပိုက်တဲ့အကုန်ရောက်သွားရောက်သွားရင်လည်းသူကအစီဖုံးထားတဲ့ကောင်ဆိုတော့မထွက်တော့အဲ့ဒါတွေကတခါလူတွေကိုပြန်ပြီးတော့ကူးဆက်စားရင်တချို့ဗိုင်းရပ်စ်ကတော့အတော်ရောအပူနဲ့မပြောက်ဘူးတဲ့အဲ့တော့ဝက်သားစားပြီဆိုလို့ရှိရင် ယောဂပူရိဟာတော်တော်များများကိုယ်ပဲထိုင်ရောက်သွားနိုင်တယ်ပေါ့အဲ့ဒါကြောင့်မစားသင့်ဘူးလို့ရေးထားတာတွေးလိုက်ရတယ်ပေါ့နော်
သူကတော့တေချာရေးထားတဲ့အချက်ခုနှစ်ချက်ဆိုပြီးတော့ရေးထားတွေ့တယ်ဘယ်ရာပဲဖြစ်ဖြစ်ပေါ့နော်စားတဲ့နယ်မစားတဲ့မူဆိုတာကိုယ်နဲ့ပတ်သက်ပြီးတော့ချီရမှာဖြစ်တယ်လူတိုင်းနဲ့တဲတာမတဲတာရှိဥပမာမေတင်းချင်းဒီနာငလဲနန်းတော်တော်လူတွေကနှာခေါင်းရည်နေတော့အဲ့ဒီနန်းနာကိုပဲမွေးတယ်လို့ဝိပ္ပန္နတာဖြစ်သွား လူရဲ့အတွေးကအတော်တော်ကြောက်စရာတော့ကောင်းတယ်အလွန်နန်တဲ့ဟာကိုလည်းမွေးတယ်လို့ထင်ချင်ထင်သွားတာခက်တာနော်တင်းချင်းသီးအနဟာကြည့်လိုက်မယ်ဆိုရင်တော့မတန်တန်နဲ့ဟာတင်းချင်းသီးကိုကြိုက်လို့ဆိုပြီးတော့စားတဲ့ဟာကြတော့ကြောက်ကရောဂဖြစ်တာလို့ကြောက်ကပျက်စီးသွားတဲ့လူတွေတို့ရှိတယ်ပေါ့နော်ကြောက်ကမှာအစိတ်ဖြစ်စေနိုင်တယ်တင်းချင်းသီးကိုစားပါများလို့ရှိရင်ကြောက်ကအစိတ်ဖြစ်တယ် ကျောက်ကယောဂဖြစ်ပြီးဒုက္ခရောက်သွားတဲ့လူတွေရှိတယ်။ဘာပဲဖြစ်ဖြစ်လူနဲ့မတည့်တဲ့အစားအစာဆိုတာရှိတယ်။သို့မဟုတ်ကိုယ့်ကိုစားကြည့်ကိုယ်နဲ့မတည့်ဘူးဆိုရင်နောက်ထပ်မစားနဲ့။အဲ့ဒါလို့စားတဲ့မစားတဲ့ခွဲခြားသိတာဟာဘောဇနီမတ်တင်ညူတာမသိလို့ရှိရင်အမတ်တင်ညူတာတိုင်းတာကိုမသိဘူးလို့ဆိုလိုတယ်ပေါ့။ လူတွေဟာနေစဉ်အသက်ရှင်သန်နေဖို့စားသုံးနေကြတာဖြစ်တော့ကြောင့်အစားအစာကြောင့်ယောဂဖြစ်တာတွေများတယ်အစားအစာကြောင့်သေကြတာများတယ်အဲ့တော့အစားကြောင့်ယောဂဖြစ်တာတွေဟာဒီကနေ့ခင်ဗျာဆိုပို့ဆိုလူ၃ယောက်တယောက်လောက်ကင်ဆာယောဂဖြစ်နေ။နှစ်ထောင်ခုနှစ်ကကိုရီးယားရောက်တော့ကြားခဲ့တယ်ကိုရီးယားမှာတဲ့၃ယောက်တယောက်ကင်ဆာယောဂဖြစ်နေဆိုအခုဗမာပြည်လည်းအဲ့ဒီနှုံလောက်ဖြစ်နေပြီ ဒါကိနေနေရဆိုလူတွေတန်းစီနဲ့ချို့လေးလာလောက်တော့ဓာတ်ကင်ွက်မရသေးဘူး။လေးလာဆိုသေဖို့ရှိတော့နော်။တော့လောကမှာဒီတော်တော်များများဟာအစာကြောင့်ဖြစ်တဲ့ယောဂဝေဒနာတွေကပို့ပြီးတော့များတယ်လို့သူဆိုတယ်။အစာစားခြင်းကြောင့်ဖြစ်ပေါ်လာတဲ့ယောဂဝေဒနာတွေဟာမထိန်ချုပ်နိုင်တဲ့အတိုင်းအတာတစ်ခုဖြစ်လာ။အဲ့တော့ ကိုယ်နဲ့တဲ့တဲ့အစာကိုယ်နဲ့မတဲ့တဲ့အစာခွဲခြားသိခြင်းဟာဘောဇနီမတ်တင်ညူမတိခြင်းသည်ဘောဇနီအမတ်တင်ညူလို့သူတို့ပြောတယ်။လူ့ဘဝမှာအသက်ရှင်ရှင်နေခြင်းနဲ့ဆိုလို့ရှိရင်တဲ့မတဲ့ကိုသိဖို့ကြိုးစားရမယ်။ကိုယ်ခန္ဓာနဲ့ကိုယ်ယောဂနဲ့တဲ့မတဲ့ဒီကျန်းမာစေရတဲ့အစာဟုတ်မဟုတ်။ အဲ့ဒါကိုကြည့်ပြီးတော့စားတာဘောဇနီမတ်တင်ညူလို့သူတို့ခေါ်တယ်။လောကလူတွေဟာတခြားဟာတွေလျှော့နိုင်တော့လေရတ္တတဏ္ဏကြတော့သရဝတိုင်းဟာရတ္တတဏ္ဏပေါ်မှာပို့ပြီးတော့မဖြတ်နိုင်ကြဘူးသိပြီးတော့တခြားတဏ္ဏတွေဖယ်ရှားနိုင်တော့လေရတ္တတဏ္ဏမဖယ်ရှားနိုင်ဘူးပယ်ရှားဖို့ရခက်တယ်။ လျှာဟာအမတမ်းမှာလျှာပေါ်မှာအရသာပေါ်မှာတွေ့တာမှုကများတယ်။လောက်တွေ့တော့ဆိုမြန်မာနိုင်ငံရန်ကုန်မှာချိရက်စတောရန့်တွေလောက်များလဲစဉ်းစားကြည့်ပေါ့။ပမာထမင်းနဲ့ဂျီနဗုကိုရီးယားအစားအစာဂျပန်အစားအစာလာသမားအစားအစာတွေအကုန်လက်ခံမယ်။အကင်မျိုးစုံအပြုတ်မျိုးစုံချက်မျိုးစုံကုန်းအားလုံးဟာနော် စားစာရောင်းတဲ့လူတွေတတိပြည့်အလုံးဟာစားနေကြတယ်သို့တော်အဲ့ဒီအစားအစာတွေကဘလို့လုံးထားတယ်ရမရကမသိနိုင်ဘူးလေမိဖို့ကြောင့်ဝင်ကြည့်ရင်ဩဂလိဆန်းနေမှာတကြတလောတော့တွေ့ရတဲ့မို့လားခရမ်းကျင်သီးတွေခြေထောက်နဲ့နင်းပြီးခြေနေတာငပိတွေခြေထောက်နဲ့နင်းပြီးတော့လုံနေတာတော့နော် ဒါတကယ်ပဲအမိလုံးတဲ့နေရာသွားကြည့်ပေါ့စီလုံးတဲ့နေရာသွားကြည့်ဘယ်နေရာသွားကြည့်ကြည့်ဟိုတန်ရှင်းတန်ရမှုဆိုတော့အားနေနေသေးတယ်ပေါ့နော်အားနေနေသေးတယ်အဲ့တော့မတဲတဲ့အစားအစာတွေလောကမှာအစာအဟာရကြောင့်လူတွေကမျိုးချလိုက်လို့ဖိုက်ထဲရောက်သွားပြီဆိုရင်သူကသူဟိုသွားမှာမဟုတ်ဘူးဒီထဲပါတဲ့အစိတ်အတောက်တွေက
လူခန္ဓာကိုယ်ကနေပြီးတော့အသေးအဖြတ်အသေးကနေပြီးတော့နောက်အဆင်းတင်သွားပြီးအစာချိန်ညက်တဲ့ဟာတွေနဲ့နောက်ဆုံးမှာကြောက်ကကစီးနဲ့သွေးနဲ့ခွဲပြီးသူတို့ကအလုံးလုံးနေသေးရင်တော့အတော်အသင့်တော့သူကကောင်းနေသေးတယ်သူတို့ကမလုံးနိုင်တော့ဘူးဖီတာတွေပြတ်သွားပြီဆိုရင်တော့သေဖို့ပဲကျန်တာအဲကြရင်ဘိုက်ကလေးကဖောင်းလာအသေးမကောင်းတော့ဘူးဆိုဘိုက်ကလေးရင်ဖောင်းလာလေ ဖိုင်လေးဖောင်းလာလို့ရှိရင်တော့နီးပြီလို့ပဲအောင်မိအဲ့ဒါလို့တွေဖြစ်လာเนาะယောဂါရတယ်ဆိုတာအဲ့ဒီအစားအစာကြောင့်ရတာပုံများတယ်เนาะဒါကြောင့်မို့မြတ်စွာဘုရားကဘဝမှာအရေးပါသည့်ကိုချင်းတရားနှစ်ပါးဆိုတာအစားအစာနဲ့ပတ်သက်ပြီးထိ ंछ ုံနိုင်စွာရှင်မယ်ကိုနဲ့တဲ့တာတော့စားရမယ်အာရလုံလောင်းအောင်စားရမယ် ကိုယ်နဲ့မတည့်တာကြတော့ရှောင်းရမယ်အဲ့ဒါဘောဇနီမတ္တညူတာပဲစာပေချမ်းကနေမှာဘလောက်ညွှန်ထားတော့ဆိုစတ္တာရောပင်စအာလောပိအဘုဒ္ဓဝါဥရကံပြီဝေထမင်းစာတော့မယ်ဆိုလို့ရှိရင်နှလုံးသုံးလုံးလောက်စားလိုက်ရင်ဘိုက်ဝါတော့မယ်ဆိုလို့ရှိရင်အဲ့ဒီနှလုံးသုံးလုံးကိုလျှော့လိုက်တဲ့လျှော့ပြီးတဲ့နောက်မှာအဲ့ဒါအစာဒီပြင်အရေးလေးပါလေးတောက်လိုက်လို့သူတို့ဆို အဲ့ဒါဟာအလံဖာသူဝိဟာရယနေလို့ထိုင်လို့အလွန်ကောင်းတယ်လို့သူတို့ဆိုတယ်။ဒါပြဆိုပြဟောတဲ့တရားတော်တယ်။ပြဆိုပြရဟန်းတွေကိုပါအမိတ်ရှိတော့ဆိုလို့ရှင်။ငါဟာတဲ့တနေ့မှတထပ်သေးပဲစားတယ်။မနေ့ပိုင်းတထပ်ပဲစားတယ်ဗျာ။တထပ်သေးစားခြင်းကြောင့်ငါထိုင်ထားလဲပေါ်ပါတယ်တဲ့။အားလဲရှိတယ်တဲ့။ယောဂလဲနေတယ်တဲ့။မင်းတို့လဲတထပ်သေးစားကြရလို့ဆို။ ဘယ်ကောင်လဲမနေ့လဲစားတယ်နေ့လဲစားတယ်အမလေးနော်ဘရိတ်ဖတ်စ်ပြီးရင်နောက်တစ်ခါလန့်ချ်အလန့်ချ်နဲ့ဘရိတ်ဖတ်စ်ရမှာဘရန့်ချ်လုပ်လိုက်ပြန်စားချိန်တောက်ချိန်တွေတိုးတိုးပြီးတော့ပေးလိုက်တာအကုန်လုံးတနေ့ကုန်ပတ်စံနဲ့အစာမပြတ်တော့အဲ့တော့လူကြီးတွေကလည်းခါလဲဖောင်းကားဆောင်မောင်မောင်ကြီးတွေဖြစ်လာကြဖောင်းကားနေအောင်စားတယ်အဲ့ဒါလူတွေဖြစ်လာတယ် ယောဂဝေဒနာတွေလည်းပေါ်ကုန်တာပေါ့စုကျင်တဲ့နေရာစုအဲ့ဒီကနေယောဂဖြစ်စေကံပြဒီလိုနဲ့လုံးလက်ခတ်ပြီးတော့နေကြတာဒါကြောင့်မို့အစားအသောက်ကိုမဆင်ခြင်ပဲနဲ့စားခြင်းဟာလည်းပဲတဲ့ဒိဋ္ဌိဝါဓမ္မေခုလက်ရှိဘဝမှာပဲတဲ့ဒုက္ခဝေဟရတိစင်စင်ရဲ့နေရမယ်တဲ့တဝိကတံပင်မဆင်းရဲလိမ့်မယ်တာဥပါယတံစိတ်ပူနေရလိမ့်မယ် တပရိလဟံပူလောင်ဒုက္ခရရှိလိမ့်မယ်တဲ့ဒီဘဝမှာတယ်အဲ့တော့ဒီဘဝတွင်ပူရတာလားလို့ဆိုမဟုတ်ဘူးကာယတ္တပေရဒုက္ခတိပါတိကင်္ခာသိသွားရင်လည်းမကောင်းတဲ့ပုံမျောလင့်နေရတော့မှာပဲမျောလင့်ရတော့မှာပဲရောက်သွားနိုင်တယ်လို့ပြောတာနော်ရောက်မယ်လို့ပြောတာမဟုတ်ဘူးပါတိကင်္ခာ expected သုံးနေသဘောနော်မကောင်းတဲ့အလားအလာတစ်ခုမျောလင့်ရတယ်အဲ့ဒီဘက်ကို ဖြစ်နိုင်ဖြစ်ဖို့အလားအလာရှိသွားတယ်လို့သူတို့ဆိုတော့အခြေအနေတစ်ခုကဘာဖြစ်သွားမလဲဆိုတာမကောင်းတဲ့အခြေအနေတစ်ခုဖြစ်လာနိုင်တယ်ဆိုတာကိုကမကောင်းတာပေါ့နော်အေးဒါကြောင့်ဘောဇနီမတ္တညုတာအစာအာဟာရနဲ့ပတ်သက်ပြီးတော့အတိုင်းအတာတစ်ခုသိမယ်ဆိုရင်ဒီဘဝမှာလည်းပဲချမ်းသာသာနေရမယ်တည်တဲ့အခါမှာလည်းပဲဒီဘဝချမ်းသာမှုကိုအကြောင်းပြုပြီးတော့ အနေထိုင်တတ်သည့်အတွက်ကြောင့်ဒီဘဝမှာကိုယ်ဆင်းရဲမှုဆင်းရဲမှုတွေမရှိသည့်အတွက်ကြောင့်တည်တဲ့အခါမှာလဲကောင်းရသူတိဘုံရောက်ဖို့ရမျောလင်းရမယ်မျောလင်းနိုင်တယ်လို့မြတ်စွာဘုရားဒီလိုဟောတာဒုက္ခဝိဟာရတုတ်နဲ့ဒုက္ခဝိဟာရတုတ်တုတ်ကလေးရဲ့တိုးတိုးလေးပဲဒီတရားနှစ်ပါးပဲအဲ့တော့အချင်းချုပ်လိုက်မယ်ဆိုရင်ဒုက္ခရောက်စေနိုင်တဲ့အကျင့်နှမျိုးကဘာလဲလို့ဆိုရင်အိန္ဒြိယေတုအာ
Lopu, Agudore, did I lotare? Bosane Amenida, sound out Messenger Moo. Davian Duca, we are at the Boama, same Jebus in Baloa, Malaysia, Yasinana, Nayagas, Indre, Nepadevi, Tenchoyame, Bosane Madinuda, Arane Padevi, Sasa Nepadevi, Senyame, Hori Nakua, Boama, a Yebare, Kuchendia, Naku, Epide. Ero. ဘဝမှာအရေးပါတဲ့ကိုကျင့်တရားနှစ်ခုဟာ
ညစွာဘုရားဟောတဲ့ဝိစာဆရဏသံပန်တော်တဲ့မှာဘောဇနီမတ္တညုတာဆပါတယ်အဲ့ဒီဆရဏဝိစာဆရဏမှာဆရဏဆိုတာနိဗ္ဗာန်ရောက်ကြောင်းတရားတဲ့ဒါကြောင့်မို့အစာအသောက်စင်ခြင်းစားသောက်ခြင်းဟာလည်းနိဗ္ဗာန်ရောက်ကြောင်းတရားလို့ဘုရားဟောတာပဲအဲ့တော့နိဗ္ဗာန်ရောက်ကြောင်းတရားနိဗ္ဗာန်လို့ဟာတောင်ရနိုင်သေးတာပညာတတ်ကြောင်းတရားလို့လည်းပြောနိုင်တယ်ဈာမကြောင်းတရားလို့လည်းပြောနိုင်တယ်ဘောလူဘ
ဒီတိုင်းပါပဲဟာတော့ဒီဟာပဲရပါတယ်ဆိုတာကိုမြတ်ဗုဒ္ဓဟောကြားတဲ့တရားတော်တွေမှတ်သားနိုင်ယူထားပြီးတော့နေ့စဉ်နဲ့ဘဝမှာမိမိရဲ့ဒီစိတ်ကိုဣန္ဒြေနဲ့ပတ်သက်တဲ့စိတ်တွေကိုထိန်းချုပ်နိုင်စွာရှိဖို့စားစားနဲ့ပတ်သက်လာတဲ့အခါမှာနော်ဆင်ញင်ပြီးတော့စားနိုင်ဖို့ အဲ့ဒီနှစ်ခုဟာဘဝမှာအရေးပါတဲ့ကိုကျင့်တရားနှစ်ခုဖြစ်တယ်ဆိုတာကိုယ်စီကိုယ်စီမှတ်သားပြီးတော့နေ့စဉ်ဘဝမှာလိုက်တာကျင့်သုံးကြရခြင်းကောင်းကျိုးချမ်းသာတရားတွေရအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတဝါများစွာမေတ္တာပို့ရအောင်ချမ်းသာကြပါစေ ချမ်းသာကြပါစေတတဝါများစွာပေးရန်ကွာချမ်းသာကြပါစေမေတ္တာရေချမ်းသုံးငါးဖြံနင်းချမ်းကြပါစေမေတ္တာရေချမ်းသုံးငါးဖြံ ငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေသက်ရှိကြမ္မာသက်ရှိကြမ္မာစိတ်ချမ်းသာစိတ်ချမ်းသာလိုရာဆန္ဒပြေပါစေလိုရာဆန္ဒပြေပါစေသက်ရှိကြမ္မာသက်ရှိကြမ္မာစိတ်ချမ်းသာစိတ်ချမ်းသာလိုရာဆန္ဒပြေပါစေ ဖောလန္တသုခပင်ကစားမေတ္တာပုန်နေတုသင်္ကမမနောတရာတိသဗ္ဗေတံဘဝယံတုသူကန္တကမေတ္တာပုန်နေတုသင်္ကမစုပေါင်းပုအမေတ္တတဟုရောင်မြူပဝင်းဝေလမင်းနှင့်ရောင်ခြင်းရှိယုံပေါင်းစုံရအခြင်းကြောင့်သဗ္ဗေတံကျွမ်းမဲ့ဥတ္တုံလုံးစုံများစွာတတဝါတို့ မနောတရာတိမြေမြဖြူစင်အေးကြည်လင်းသည့်ရေစင်ပြည့်တင်းစင်နှလုံးတည်းဟူသောရေအိုင်ကြီးအတွင်၌သုခပင်အစာစင်ထောင်ရအိမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်းဟူသောကုမုတ်တရာကြပါနို့သည်ဖောလန္တဝန္တာရွှေမြူဝမုံလူလျက်ကြည်နူးဝဲကြုံဖူးပွင့်ကြကုန်သည်ဖြစ်၍သူကန္တကလေအောင်လေးတဲ့ရောရှက်တင်းပြန့်ပီတိတိဟူသောယနန်တို့သည် ဘဝယံတုကောင်းစွာမဲ့သွေးကြိုင်လိုက်၍နေကြပါစေကုန်သတည်း